21ရာစုပြည်လုံးအချို့မွန်လူမှုအဖွဲ့အစည်းတွဲဆောင်ဆွေးနွေးပွဲအခမ်းအနားကိုပဲခူးမျိုးရှိတုကကာရီမွန်ပရိယတ်တီစာတင်တိုက်မှာဩဂုတ်20ရက်ကကျင်းပပါတယ်။နေရာဒေသအသီးသီးမှာနေထိုင်နေကြတဲ့မွန်လူမျိုးတွေရဲ့သဘောထားတွေကိုဆွေးနွေးညှိနှိုင်းရယူပြီးရရှိလာတဲ့အချက်လက်တွေကိုမွန်လူမျိုးကိုစားပြုကိုယ်စားလှယ်တွေက21ရာစုပြည်လုံးမှာထယ်သည့်တင်ပြသွားနိုင်ဖို့ရည်ရွယ်ကျင်းပတာဖြစ်တယ်လို့ဘကိုးရိုက်ဒေသကြီးမွန်စာပေနဲ့ရည်ကြီးမှုကော်မတီဥက္ကဋ္ဌဦးစိုးသိန်းကပြောပါတယ်။21ရာစုပြည်လုံးအကျိုးတွဲဆုပ်ဆွေးနွေးပွဲကိုမော်လမြိုင်အခြေဆိုင်မွန်လူမှုအဖွဲ့အစည်းကိုရက်မှဦးစီးပြီးပဲခူးမြို့ကိုဗဟိုပြုကတထုံ၊ဘီလီ၊ကြိုက်ထိုး၊ပဲခူး၊ရန်ကုန်၊မန္တလေးစတဲ့မြို့မှာရှိတဲ့မွန်လူမျိုးတွေရဲ့သဘောထားတွေကိုဆွေးနွေးရယူတာဖြစ်ပါတယ်။အဲ့ဒီဆွေးနွေးပွဲမှာရရှိလာတဲ့သဘောထားအချက်လက်တွေကိုမွန်ပြည်နယ်မှာပြုလုပ်မယ်မွန်အဖွဲ့အစည်းဗဟိုအစည်းအဝေးမှာထပ်မံဆွေးနွေးသွားမှာဖြစ်တယ်လို့သိရပါတယ်။တိုင်းရင်းသားတန်းတူအခွင့်အရေးရှိနိုင်ဖို့အတွက်တက်ဆိုင်ရာတိုင်းရင်းသားတွေကဝိုင်းဝန်းအကြံပေးခြင်းအပြင်ဥပဒေနဲ့အညီအခွင့်အရေးအပြည့်အဝရရှိနိုင်မှာဖြစ်တယ်လို့ဘကိုရိုက်ဒေသကြီးမိုးစာပင်နဲ့ရေချင်းမှုကော်မတီဥက္ကဋ္ဌဦးစိုးသိန်းကပြောပါတယ်21ရာစုပြည်လုံးအကျိုးမွန်လူမှုအဖွဲ့အစည်းတွေတွဲဆုံဆွေးနွေးပွဲအခမ်းအနားကိုမိုးစာပင်နဲ့ရေချင်းမှုကော်မတီမွန်မျိုးသားပါတီမွန်မျိုးသမီးပါတီပဲခူးအခြေဆိုင်မွန်ပညာရေးဖောင်ဒေးရှင်းနဲ့အခြားသောမွန်လူမှုအဖွဲ့အစည်းတွေတက်ရောက်ခဲ့ကြပြီးဖက်ဒရယ်နိုင်ငံတည်ဆောက်ရာမှာအခြေခံသင့်တဲ့အချက်တွေပညာရေး၊ကျန်းမာရေး၊လူငယ်နဲ့မူရစ်ဆေးဝါး၊ညီညာနဲ့တဘာဝတရားစာတာစီမံခန့်ခွဲရေးနဲ့လူအခွင့်အရေးစတဲ့အချက်လက်တွေကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ဒီသတင်းကိုပဲခူးဗျူရိုကအောက်စီသူဖြိုးကပေးပို့တာဖြစ်ပြီးကျမဤဖြိုးဝေကတင်ဆက်ထားတာပါ